အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါရစေဗျကျွန်တော်တို့နဲ့ Trend မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာပြတဲ့ခီးစဉ်တွေကိုအဓိကထားမြောက်ဝေးတင်ဆက်ပေးနေတဲ့နေရာမှာအခု Episode 55အနေနဲ့ပဲဆက်လက်တင်ဆက်ပြီးတော့မှာကရှမ်းတောင်ပိုင်းကကြီးလက်ဥယျာဉ်ဆိုင်ခင်းမြင်ခွင်းနေရာအပိုင်း3ကိုမြောက်ဝေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျဒီပိုင်းမှာတော့ကျွန်တော်တို့အချက်လက်တွေကိုအပြုပြောဆိုတာမျိုးထက်တွေ့မြင်ရတဲ့မြင်ကွင်းတွေစိတ်နဲ့အေးမြတဲ့ပတ်ဝန်းကျင်နဲ့အလှပတွေကိုခံစားရင်းနဲ့စိတ်တွေကိုဖြည်လျော့အောင်တောကတွေဖြည်လျော့အောင်ဘူပင်ကြောင်ကြတွေဖြည်လျော့အောင်စိတ်လက်အနာယူစေခြင်းတဲ့စိတ်တသက်နဲ့မျှဝေပေးခြင်းဖြစ်ပါတယ်ဗျရှမ်းပြည်နယ်ဆိုပေမဲ့ဒီဘက်ဒေသတွေကစပားဖြစ်ထွန်းတဲ့ဒေသတွေပါဗျဒီကောင်ကတော့သဘောကျစရာကောင်းလို့ရိုက်လာတာဗျဒီမှာကစပားဆက်ခင်းနေရှိသလိုတာငါလည်းပေါ်များပါတယ်တောင်မိုဒေသဖြစ်ပြီးမဲ့ရှမ်းတောင်ကမြန်မာနိုင်ငံအောက်ပိုင်းနေနဲ့သိပ်မကွာဘူးဗျဒါက1ကီလိုမီတာဒါကတော့ပဲလိပ်ပြာဆက်ခင်းနေဗျအများကြီးပဲကျွန်တော်ခုတောင်ကြီးရွာလေးတစ်ခုစီသွားမှာဗျာမလို့ဝေးခွနော်ဟောက်ဘူးတောင်ပို့ထဲမြေမာလို့သူတက်မရဘူးကောင်းဒီချိုဘွေးလေးကြီးသူတို့ချင်းဘာပြောရလဲတော့မသိဘူးပြအဲရွာထိပ်လေးမှာမှုရောင်းနေတာတွေ့တာ ਨੇ ဒီရွာလေးတွေကိုတတ်ကြည့်မှာဗျညောင်ပိနေပင်ရဲ့ဇီဒီဒီရဲ့အချို့ဇေယျလေးတွေကတော့ဒီဘက်ဒေသတွေရဲ့မြင်နေချက်မြင်ကွင်းတွေပါနေကြခင်းနေရဲ့အလှလမ်းပေါ်မှာအုံမိုးနေတဲ့ညောင်ပိနေပင်ရဲ့အချိန်ဒီမှာလဲစပါးခင်းနေဗျဒါကတော့ရွာလေးထဲမှာတွေ့ရတဲ့မြင်ကွင်းတကယ့်အင်ဂျင်နဲနဲလေးနဲ့တောင်ကြီးရွာလေးဗျဘလောက်အေးချမ်းတဲ့မြင်ကွင်းလဲအ
ညနေခင်းနေဝင်ခန်းဒီအလှမိုင်းညူနေတဲ့ကောင်းကင်နဲ့စိမ့်နေတဲ့တပင်ကြီးရဲ့လိုက်ဖက်ညီတဲ့မြင်ကွင်းဒါကပြားမွေးတဲ့အိမ်လေးကြီးဗျကျွန်တော်တို့ရွာထဲမှာတော့ဒီအများကြီးလက်မရိုက်ခဲ့ဘူးအိမ်လေးတွေကလည်းနေတယ်ဆိုတော့အိမ်လေးကိုလက်ရိုက်ဖို့ကြတော့အဆင်မပြေဘူးဗျအခုဘယ်ဘက်မှမြင်နေရတာကလေမီးသီးလေးတွေချိန်ထားတာဗျာသိလားအဲ့ဒါကန္နမာပန်းကင်းလို့ပြောတယ်ဟိုဘာကြောင့်ဆိုတော့ကျွန်တော်အသေးစိတ်တော့မသိဘူးဗျအဲ့လိုမျိုးလေးစိုက်ကြတယ်ဒီမှာကအဲ့ပန်းကင်းနေအများကြီးပဲတကယ်ကြည်လက်စစ်စစ်ကမြင်ကွင်းနေပါအဲ့ဒီအပင်ကဒီလိုမျိုးအတီးတီးရဲ့ဗျအမြင့်ကြီးပဲဟုတ်ကဲ့ဒီတင်ဆက်မှုလေးကိုကြည့်ပြီးတော့စိတ်တွေအေးချမ်းကြပါစေဗျရှုပ်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်